မင်္ဂလာပါကျွန်တော်ဦးမျိုးထိုက်တန်သိပ်ပါတခါကစီးပွားရေးလုပ်ငန်းရှိရင်တယောက်ပေါ့ဗျာရှိတဲ့သူကအဲ့ဒီခါမှာတိုင်းပြည်ရေးရလည်းမကောင်းကဘာရဲ့ငွေကြေးတွေလည်းမတည်ငြိမ်မှုနဲ့စီးပွားရေးလောက်ရတာခက်ငွေကြေးရချက်တဲနေဒါကအနောက်တိုင်းခရီးယံဘာသာဝင်တို့ပုံမြင်ပါဆိုတော့ဒါပေမဲ့တို့ကခရစ်စမတ်ဆိုလို့ရှိရင်အလေးထားလေးရှိတယ်ဆိုတော့အဲ့ဒီမှာခရစ်စမတ်ထရီပေါ့ဗျာနော်အဲ့ဒီမှာထားတယ်ထားပြီးတော့အဲ့ဒီမှာခရစ်စမတ်ထရီမှာမီးတွေပိုင်နဲ့အဖလှဆင်ပေါ့ဗျာအဲ့ဒီခုနကခရစ်စမတ်သစ်ပင်ရအောက်ခြေလေးမှာမိသားစုဝင်တွေအချင်းချင်းကြားထဲမှာလက်ဆောင်လေးတွေပေးတဲ့အလေးထားရှိတယ်ဒါယဉ်ကျေးမှုပေါ့ခရီးယံတွေရဲ့ယဉ်ကျေးမှုပေါ့နော်ဒါမသိရညီကူမောင်နှမဒူဒူမတွေကိုကျွန်တော်ဝေမျှတာပါဆိုတော့ဒီအစင်လာဆိုတော့ကလေးတွေဆိုပူပြောတာပေါ့ပူပြောတော့အဲ့ခုနကစီးပွားရေးလုပ်ငန်းရှင်ကြီးမှာ၃နှစ်အရွယ်သမီးငယ်လေးတယောက်ရှိတဲ့သူကပူဇာတာပေါ့ဖေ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 သမီးဒီယာပေါ့နော်ခရစ်စမတ်ထရီရဲ့အောက်မှာလက်ဆောင်ထားကြတယ်ပေါ့ဘောက်စ်လေးနဲ့နော်ဘူးလေးနဲ့ထားကြတယ်လူတွေကတခါတခါကြာရင်ကျွန်တော်တို့အပြင်မှာအခက်ခဲအကျက်တဲတွေစီးပွားရေးကြဆင်းမှုတွေပြဿနာနဲ့ချုပ်လို့ရှင်ထွက်ပေါက်ပြီးကြာကြရလीနော်အဲ့တော့ခုနကစီးပွားရေးကြပြီးလှုပ်လှုပ်ကြိုက်လို့အဆင်မပြေတဲ့လုပ်ငန်းရှင်ကြီးကသူ့တပင်းကသူ့အလိုလိုလာပြောတဲ့အခါမှာသူကစိတ်ဆိုးလာစိတ်ပေါက်ပြီးအော်ပလိုက်တယ်ဒီမှာလောကကရအဆင်မပြေရတဲ့ကြားတဲ့နေငါပစ္စည်းတွေလက်ဆောင်တွေဝယ်ခြင်းသေးလားပေါ့ငွေဖြုံးခြင်းသေးလားပေါ့ဗျာအဲ့လိုမျိုးအော်ပလိုက်တာအဲ့ဒါသူ့သမီးကသုံးနှစ်သမီးလေးကမျက်ရည်တွေဝဲပြီးတော့သူ့ကိုမော့ကြည့်ဒါပေမဲ့သူကဘာမှပြောတော့မပြောတော့ဘဲနဲ့ခုနကလက်ဆောင်ဘူးလေးပေါ့ဗျာအဲ့ဒါဖဲကျိုးလေးနဲ့ချီပြီးတော့ခရစ်စမတ်သစ်ပင်ရဲ့ tree ရဲ့အောက်မှာထားတာခရစ်စမတ် tree ဆိုတာအိမ်ထဲမှာပဲထားတဲ့ကျွန်တော်အလှဆင်တဲ့ Christmas tree လေးဒီပေါ့နောက်တနေ့ Christmas နေ့ရောက်တဲ့အခါကျတော့မိသားစုတွေနော်ဖွင့်ကြတာပေါ့ဖွင့်ကြတဲ့အခါကျတော့ပထမနေ့ကအဖေကစိတ်ဆိုးထားတာသူ့အတွက်ကိုသူ့သမီးကအဲ့ဒီလက်ဆောင်ဘူးလေးလေးပေးလိုက်ပြီးတော့သူဖွင့်ကြည့်လိုက်တာအထဲမှာဘာမှမတွေ့ဘာမှမတွေ့တော့သူကပို့ပြီးတော့ဒေါသထွက်ပြီးတော့ခလေးကိုထပ်អော်ပြန်အောင်လက်ဆောင်ပေးတယ်ဆိုတော့သူများကိုပေးလို့ရှိရင်အထက်မှာပစ္စည်းတစ်ခုထည့်ရတယ်ဒီတိုင်းမထားဘူးအဲ့လိုမျိုးပြောတဲ့ခါကျတော့ခလေးလေးကမျက်ရည်တွေဝဲပြီးတော့မျက်ရည်ကျပြီးတော့ဖဖေးတဲ့အဲ့ဒီလက်ဆောင်ဘူးထက်မှာကဘာမှမရှိတာမဟုတ်ပါဘူးတဲ့သမီးညကအနန်းနေထည့်ပြီးတော့ပိတ်ထားတာပါတဲ့အဲ့ဒါကအကုန်လုံးဖဖေးထွက်ပါတဲ့အားလေကြလေကြခုနကလုပ်ငန်းရှင်ခလေးလေးကိုအော်လိုက်မိတယ်ဖေကချက်ချင်းပဲရင်ကိုထိချပြီးတော့အော်သမီးလေးရယ်ဆိုပြီးတော့သူဖတ်ပြီးတော့သူလည်းငိုပေါ့ဘာလို့မြင်မှမမြင်ရတာသမီးလေးကသူ့ချက်လို့သူ့အနန်းလေးကြီးထည့်ပြီးပိတ်ပြီးသူလက်ဆောင်ပေးတာအဲ့ဒါနဲ့အတော်လေးကြာတော့အဲ့ကုနာကလုပ်ငန်းရှင်ကြီးရဲ့သမီးလေးကကားမတော်ဆမှုတစ်ခုနဲ့မတော်ဆမှုတစ်ခုနဲ့ရုတ်တရက်တေးသွားအဲ့တော့မှကုနာကဖခင်ဖြစ်သူကဖြီးမစင်နိုင်အောင်ဖြစ်တာဖြီးမစင်နိုင်အောင်ဖြစ်ပြီးတော့ကုနာသူ့သမီးလေးသူ့ကိုပြီးခဲ့တဲ့အနန်းကြီးထည့်ထားတဲ့ဘူးလေးကိုသူအမြဲတမ်းသူ့ကောင်းအောင်မထားပြီးတော့သမီးလေးကိုတတိယတိုင်းသူစိတ်ပြက်လာတိုင်းဝမ်းနဲ့လာတိုင်းသူအရာလေးကိုကြည့်ပြီးတော့အနန်းကြီးပြန်ပြေးတယ်။ဒါကိုတချို့ကလည်းတကယ်ဖြစ်ခဲ့ကြတယ်ဖြစ်ပြလို့ပြောရပါဘောနေနော်။ဆိုတော့ဒီအကြောင်းအရာလေးမှာအဓိကကျွန်တော်တို့သင်ခန်းစာဘဝမှာပစ္စည်းဥစ္စာတွေထက်အထူးသဖြင့်မိသားစုတွေကြားထဲမှာပေါ့။အနိုင်မဲ့ချစ်ချင်းမြတ်တာကတိတ်ပြီးတော့အရေးကြီးတယ်။ဘဝမှာမိမိရဲ့မိသားစုနော်အဖေအမေညီကိုမနှောင်မောင်မတွေရှိနေစဉ်ခါမှာ
အနိုင်မဲ့မြတ်တာတွေအပြန်အလှန်လေးစားမှုတွေချက်ခံမှုတွေကျန်တာမှုတွေနားလည်ခြင်းတွေသိခံခြင်းတွေရှိဖို့တိတ်အရေးကြီးတယ်ဘဝဆိုတာကပြောလို့မရအောင်နောက်ကွေးတော့လက်မဆန့်ခင်ဆက်တော့လက်မကွေးခင်မျက်စိတမိတ်လက်ဖြုတ်တထွက်အတွင်းမှာပြောင်းလဲတတ်တယ်ကျွန်တော်တို့ကဘာမှမသိနိုင်ဘူးနော်သင်္ခါရတရားဆိုတာအဲ့တော့ရှင်သန်နေတဲ့အချိန်တော်အတွင်းမှာကျွန်တော်သင်ခန်းစာလေးရသာသမီတွေအနေနဲ့မိဘကိုစိတ်ချမ်းသာအောင်ထားပါမိဘကိုမစော်ကားမိစေနဲ့မရိုင်းစေနဲ့နော်တခါသားသမီးတွေမိဘကိုလှုပ်ကြွေးရမယ်လဲကြလို့ရှင်မညုံညင်ဘဲနဲ့လှုပ်ကြွေးပါအထူးသဖြင့်အိမ်အောင်ရက်သားတွေကျသွားကျသွားတဲ့အချိန်မှာမိမိရဲ့ခင်ပွန်းကြောင့်မိမိရဲ့မယားကြောင့်ဇနီးကြောင့်မိမိရဲ့ယောက်ျားကြောင့်သူမိဘကုမိဘထောက်ပံ့မှုစိတ်နောက်ရှမဖြစ်ကြပါနဲ့နှစ်ဖက်ကိုညီတူညီမျှထောက်ပံ့ပေးကြပါပြန်ပြီးကြည့်ရမယ့်အချိန်မှာကြည့်ပေးကြပါမိမိရဲ့မိဘတွေကမိမိတို့ရဲ့ဘဝတွေကိုပိဆက်ပြီးသားသမီးတွေကိုပြုစုပျိုးထောင်ခဲ့တယ်ဆိုတော့သတိရပါသူတို့ရဲ့ပျော်ရွှင်မှုတွေသူတို့ရဲ့ဘဝအောင်မြင်မှုတွေသူတို့ပြစ်ဆက်ခဲ့ကြတယ်ဖြတ်သန်းခဲ့ကြတယ်ဒါမိဘတိုင်းလို့လို့ပါမယ်အများစုအဲ့တော့သားသမီးတွေနဲ့ကိုကပြန်ပြီးတော့လှုပ်ကြွေးရမယ့်အချိန်ကြရဲ့နောက်မတွန့်ပါနဲ့မညူညင်ပါနဲ့မဆောက်အောင်ပါနဲ့အနေဆုံးကိုကရုပ်ဝတ္ထုမတက်နိုင်စိတ်ချမ်းသာအောင်လို့တော့ထားပြီးပါဆိုမြန်မာပြည်ကမိဘတွေအဓိကစိတ်အနှောက်အယှက်ဖြစ်ရဆုံးကညူစုခြင်းအသက်ကြီးလာတဲ့အချိန်မှာနေဘဲကဆက်ပြန်ပြောချင်တာတွေတော်တော်လေးစိတ်အနှောက်အယှက်ဖြစ်ကြရတယ်။အထူးသဖြင့်မုတ်ဆိုးမှမုတ်ဆိုးဖို့ဖြစ်သွားတဲ့မိမိရဲ့အိမ်တော်ဘက်ကွလွန်သွားပြီးတဲ့အဖေအိုကြီးတွေအမေအိုကြီးတွေဆိုပို့ပြီးတော့ဆောက်ရှောက်စေခြင်းနဲ့နော်ဇနီးမယားကလည်းဒါခင်မွန်းရဲ့ဖခင်မလို့မိခင်မလို့ဒါခင်မွန်းရဲ့မိဘတွေမလို့ယောက်ျားကလည်းဒါကဇနီးရဲ့မိခင်မလို့ဖခင်မလို့မိဘမလို့ဆိုပြီးတော့မညူညင်ပဲနဲ့မိရင်ဖခင်ကဲသို့ဆောက်ရှောက်ကြဖို့ကျေးဇူးကိုပြန်ပြီးတည်တတ်ကြဖို့လေးစားဖို့ယုံကြည်ဖို့ဒီနေ့ကျွန်တော်ထပ်ပြီးတော့ဝေမျှခြင်းနဲ့တခါကျွန်တော်တို့မိဘတွေအနေနဲ့လည်းသားသမီးတွေဆိုတာငငယ်တွေကအတိတရားလေးတွေတတိတရားလေးထည့်ပေးဖို့လိုတယ်မမှန်ကန်ကန်တုံသင်ဆုံးမြှဖို့လိုတယ်မိမိကပုံသက်ဒီကောင်ပုံဥပမာကောင်ပြနိုင်ဖို့လိုတယ်တခါမွေးထားတဲ့သားသမီးဆိုတာကမိမိပိုင်ပစ္စည်းမဟုတ်ဘူးရုပ်ဝတ္ထုမဟုတ်သက်ရှိလေးဆိုတာကိုလည်းကျွန်တော်သတိရစေချင်တယ်သူတို့မှလည်းသူတို့အလွာလေးနေနဲ့အတိုင်းတားလေးနေခံစားချက်ကိုယ်စီလေးတွေရှိတတ်ကြတယ်ခုနကဖခင်ဆိုလို့ရှိရင်သူအပြစ်မှာအစမပြေတာနဲ့သုံးနေရွယ်သမီးငယ်ကိုအော်တယ်ဆိုတော့ဒါဒီသူ့ရဲ့အသိဉာဏ်မဲ့နောက်ဆုံးသူ့သမီးလေးဆုံးသွားတဲ့အခါမှာသူရင်ကွဲရတယ်ရကွနာကြရတယ်ထိုနည်းလူဆိုပဲကျွန်တော်တို့တွေကကုသသမီးဆိုတာကကျွန်တော်တို့ရဲ့ကိုယ်ပိုင်ကစားစရာလေးတွေမဟုတ်ဘူးတို့မှာစိတ်ခံစားချက်တွေနဲ့တို့ဖြစ်ချင်တာရှိတယ်ဒီပေါ်မှာကိုကနားလဲပြီးတော့အကောင်းဆုံးလမ်းပြတုံတဲ့ဆုံးမပေးနိုင်မှုလို့လေဒါလေးကိုကျွန်တော်သင်ခန်းစာပေးချင်တယ်တခါမိဘတွေကိုယ်တိုင်ကလည်းသားသမီးတွေကကိုယ့်ကိုအမြဲတမ်းကြည့်နေဆိုတာသတိရပါအဲ့တော့လက်ရှိကိုဖြတ်တန်းနေတဲ့အချိန်เนาะအဖေနဲ့အမေဖြတ်ဖြတ်တန်းနေတဲ့အချိန်ကို့သားသမီးငယ်တွေကိုဘလို့သင်ခန်းစာကောင်းပုံဥမာကောင်းပြသင့်တယ်ဆိုတော့ဇနီးကလည်းခင်မွန်းရဲ့မိဘခင်မွန်းကလည်းဇနီးရဲ့မိဘနှစ်ဖက်ဆွေမျိုးတွေချစ်ချစ်ခင်ခင်ကြည်ကြင်နာပျော်ပျော်ရွှင်ရွှင်နဲ့နေတဲ့အလေးအကျက်ဒလိတ်ထုံးစံကောင်းတွေကိုကျွန်တော်ကြားချက်ပို့လို့ရတယ်ခလေးတွေရှိမှကျွန်တော်တို့ရံဖြတ်တာကိုရှောင်ခြင်းသူမိဘကိုမိဘထောက်ပံ့ကျွေးမွေးတာကိုအပြစ်တင်ခြင်းညှဉ်းဆဲခြင်းတွေမလွတ်ကြမှသာလျှင်ရှောင်ကျဉ်ကြမှသာလျှင်အဲ့ဒီအစားကိုကျွန်တော်တို့ကပျော်ရွှင်ဝမ်းမြောက်စွာနဲ့ဒီလိုမျိုးဂါရဝတရားကိုရှေ့ထားပြီးတော့ယူသည်ကိုင်းဆိုင်ပြမှသာလျှင်ကိုသားသမီးတွေကအသက်ကြီးလာပြီးတော့သူတို့အရွယ်ရောက်လာပြီးကိုလည်းအိုမင်းမဆွဖြစ်တဲ့အချိန်ကျရင်ကိုကသူတို့ကဒီပုံသက်တည်ကောင်းပေါ်မှာမူတည်ပြီးတော့လိုက်လောက်ကြမှာဖြစ်တယ်လိုက်လောက်ရှောက်ကြမှာဖြစ်တယ်ဆိုတော့ကျွန်တော်ဒီနေ့သင်ခန်းစာဝင်မြတ်လိုက်ရပါတယ်အဲ့တော့ကျွန်တော်တို့ရှင်သန်နေတော့မှချက်ကြပါသေမငွေလက်ကားပဲเนาะ
အနိုင်မဲ့မြတ်တာတွေကိုသတိရကြဖို့ကျွန်တော်ဒီနေ့ဝင်ပြလိုက်ရပါတယ်ကျွန်တော်ဦးမြင့်ထိုက်တန်သိပါ